မင်္ဂလာပါရှင်။ပြန်ကြားရတဲ့ဗီဒီယိုဆက်ဆံရေးဝန်ကြီးဌာနပို့ကုန်မှုအချုပ်ခွင့်ရဒေတာစီရင်ဝင်နေပြီးတော့အွန်လိုင်းရနေတဲ့ဆင့်အသိပညာပေးစီစဉ်များကိုရိုက်ကူးတင်ဆက်ပေးလျက်ရှိပါတယ်ရှင်။ဒီကတိမှာဆိုရင်တော့ဘေးရန်ရဆိုင်ရာစီမံခန့်ခွဲမှုဦးစီးဌာနနဲ့ပူးပေါင်းပြီးမွန်ချိုဘီအန်ဒီအသိပညာပေးစီစဉ်ကိုရိုက်ကူးတင်ဆက်သွားမှာဖြစ်ပါတယ်ရှင်။ဒီမှာလေးမင်္ဂလာပါ။ဟုတ်ကဲ့မင်္ဂလာပါရှင်။မလေးရမဟိုနာမည်လေးနဲ့ရာဇဝတ်လေးနဲ့တောင်းဖတ်ဆောင်တဲ့ဌာနလေးမိတ်ဆက်ပေးပါအောင်ဟုတ်ကဲ့မင်္ဂလာပါရှင်ကျွန်တော်ကတော့ဒီဘိုးဘွယ်အောင်ချိုးခွင့်ရဒေတာရဲ့နေဆိုင်ရာစီမံခန့်ခွဲမှုဦးစီးဌာနဟိုဘုံမြို့နယ်ဦးစီးမှုရုံးမှာတာဝန်ထမ်းဆောင်နေတဲ့ဦးစီးမှုမေဇဝန်ရောက်မယ်ဖြစ်ပါတယ်ရှင်ဟုတ်ပါပြီမလေးဒီရစီးလက်ချင်းမိုးချိုးဖြစ်ခြင်းအန်ဒီရဲ့နဲ့ပတ်သက်ပြီးကကြမှာပြည်သူတွေကိုအသိပညာပေးဖို့အတွက်ပေါ့နော်မလို့ခုဆိုလို့ရှိရင်ဟိုမိုးရာသီကိုစတင်ရောက်ရှိလာပြီဖြစ်ပါတယ်အဲ့မှာပေါ့မတော်မိုးချိုးပြစ်ခြင်းအန်ဒီရီကပေါ့လို့ဘလို့ချိန်တွေမှာဖြစ်ပွားနိုင်တယ်လေဟုတ်ပုံမှန်အားဖြင့်ဆိုရင်တော့ဒီမိုးချိုးပြစ်ခြင်းကဆိုလို့ရှိရင်မိုးချိုးကာလဧပြီမေနဲ့ပြီးလို့ရှိရင်ဒီမိုးနှောင်းကာလအောက်တိုဘာနဲ့နိုဝင်ဘာတွေမှာဆိုလို့ရှိရင်အများအားဖြင့်ဖြစ်ပြားပါလေရှင်မိုးချိုးကာလနဲ့မိုးနှောင်းကာလမှာမိုးချိုးပြစ်ခြင်းနေဖြစ်ပွားနိုင်တယ်ပေါ့နော်နောက်ပြီးလို့ရှင်ပေါ့နော်မတော်ဟိုလျှက်စီးလက်ချင်းနေမဖြစ်ပုံမိမှာပေါ့လျှက်စီးလက်ချင်းနေမဖြစ်ပုံမိမှာကျူတင်လို့ဆောင်ရမယ့်ချက်တွေကဘာတွေများဖြစ်မလဲရှင်ဟုတ်ကဲ့ရှင်ဒီလျက်စိလက်ချင်းတွေမဖြစ်ပေါ်ဖို့အတွက်မူချိုးအနယ်ကာကွယ်ဖို့ဆိုလို့ရှိရင်ကိုယ့်ရဲ့အိမ်မှာဆိုလို့ရှိရင်မူချိုးလွှဲတွေကိုတက်ဆင်ထားရမယ်ရှင်နောက်တစ်ခုကကျတော့ဒီဗရင်းတကားတွေဆိုလို့ရှိရင်လည်းအကြောင်ထွက်နေတဲ့ဗရင်းတကားတွေဆိုတာမျိုးမဟုတ်ပဲလေဒီဗရင်းတကားတွေကိုလက်ကခန်းစည်းတွေတက်ထားရမယ်ဒါမှမဟုတ်လို့ရှိရင်အဲ့ဒီလင်းနေတဲ့ဗရင်းတကားတွေကိုဆိုလို့ရှိရင်လည်းသူကဒီစက်ခူတွေပိုင်းတိုင်းကတ်ထားရပါမယ်ရှင်ပြီးလို့ရှိရင်ဒီအိမ်တွေမှာဆိုလို့ရှိရင်ဓာတ်ရဲစက်တွေနဲ့မိတ်ခရုတ်ဆိုတာမျိုးမဟုတ်ပဲねဓာတ်ရဲမှာဖြူစတိုဘရီကာတို့ပုံရောတက်ဆင်ထားရပါမယ်ရှင်ပြီးလို့ရှိရင်ဒီကလေးတငယ်တွေဆိုလို့ရှိရင်လည်းကလေးတငယ်တွေတက်ကြီးပွားပွားတွေကိုလည်းဝူချိုးပေးနဲ့ပတ်သက်ပြီးတော့ဘယ်လိုမျိုးတွေဖြစ်ွားနိုင်လဲဆောင်ရမယ့်ချက်တွေဆောင်ရမယ့်ချက်တွေကိုလည်းပြပြထားမှာပါလေရှင်ဟုတ်ပါပြီငါလေးဟောမတော်လျက်စီးလက်နေတဲ့အချိန်တော့တွန်းမှာပေါ့မိုးချိုးလျက်စီးလက်နေတဲ့အချိန်တွန်းမှာကိုဟာအိမ်ထဲမှာရှိနေမယ်ပေါ့အိမ်တွန်းမှာရှိနေမယ်ဆိုလို့ရှိရင်ဘလို့လေးလောက်ရမလဲပေါ့ဘလို့နေရမလဲဟောဟုတ်ကဲ့ရှင်ဒီလျက်စီးလက်နေတဲ့အချိန်မှာဆိုလို့ရှိရင်ကတော့ဒီလျက်စစ်မီတွေအသုံးပြုတာတွေမဖြစ်သင့်မသုံးဆက်သင့်ဘူးရှင်နောက်တစ်ခုကကျတော့ဒီရေတွေအသုံးပြုတာတွေလည်းမပြုလုပ်သင့်ဘူးပြီးလို့ရှိရင်ဒီဖုန်းအသုံးပြုနေတာတွေမပြုလုပ်သင့်ဘူးဒီတန်ထဲပစ္စည်းတွေကင်ဆောင်နေတာတွေလည်းမပြုလုပ်သင့်ပါဘူးရှင်ဟုတ်ပါပြီအဲကိုကပေါ့နော်တကယ်စိတ်လက်တဲ့အချိန်မှာအိမ်တို့မှာမဟုတ်ဘဲနဲ့အိမ်ရဲ့မှာအပြင်ဘက်တနေရာရာမှာရှိနေမယ်ဆိုရင်ဘာလဲဘလို့နေတဲ့လဲပေါ့သူကအပြင်မှာတကယ်စိတ်လက်ပြက်နေရဆိုလို့ရှိရင်ဒီဆက်ရာဒီအိမ်မှာရှိဒီဆက်ရာမှာရှိတဲ့အိမ်ကိုအများဆုံးပြေးဝတ်တင်တယ်တကယ်လို့ကိုကပြေးဝတ်လို့မရဘဲနဲ့ဝင်းနီးခေါင်ပြန်မှာရောက်နေရဆိုလို့ရှိရင်သူကဒီဝတ်ပြီးတော့ကနေရပဲရှင်မောက်ရဆုံးပြောနေရပဲဒါပေမဲ့ကိုရဲ့စပင်တွေကထောင်းလာပြီးလို့ခံစားရပြီးတော့မိုးကြိုးဆက်ကွေးမိတဲ့အခြေအနေမှာဆိုလို့ရှိရင်သူကမောက်ရထိုးပြီးတော့မနေပြရအောင်ရှင်အဲ့ဒါဆိုလို့ရှိရင်ကိုကလျက်စစ်စီးနိုင်တဲ့အကြီးမားဆုံးလေဒီအေရီးယားဖြစ်သွားလိုက်တာဖြစ်တဲ့အတွက်အဲ့လိုမျိုးကိုစပင်တွေထောင်းလာပြီးတော့မိုးကြိုးဆက်ကွေးမိတယ်လို့ခံစားရတဲ့ဆိုလို့ရှိရင်သူကပစ်စတော့ထိုင်တော့မှနေသင့်ပါတယ်ရှင်တကယ်လို့ကိုကအဲ့ဒီမှာမိုးတွေအရန်ရှိနေတဲ့အချိန်မှာကိုကစပင်တွေဆိုင်ကယ်တွေမောင်းပြီးတော့မှရှိနေတယ်ဆိုလို့ရှိရင်မောင်းနေတာမျိုးမဟုတ်ပဲမယ်လမ်းပိတ်တနေရာမှာရက်ပြီးတော့မှနေသင့်ပါတယ်ရှင်ဟုတ်ပါပြီမလေးအမလုံးလျက်စစ်ဟိုမိုးချိုးဖြစ်ဖို့ပေါ့နော်လျက်စီးလက်ချင်းနေဖြစ်ွားတယ်ပေါ့လျက်စီးလက်တာတွေဖြစ်ွားပြီးလို့ရှိရင်ရောလိုက်နိုင်ရမယ့်ချက်တွေကဘာလဲများဖြစ်မလဲဟောဟုတ်ကဲ့ရှင်ဒီမိုးချိုးတွေပြည့်လျက်စီးတွေလက်ပြီးဆိုလို့ရှိရင်ချက်ချင်းအိမ်ပြင်ထွက်တာမျိုးမဟုတ်ဘဲနဲ့နောက်ထပ်ဒီဒေငယ်မိုးငယ်သွားပြီးဖြစ်တဲ့အတွက်နိုင်ရွက်တနားရီတော့ခန့်ဝန်းကြာပြီးတော့မှဆောက်ပြီးတော့မှအပြင်ကိုထွက်သင့်ပါတယ်ရှင်ပြီးလို့ရှိရင်ဒီမိုးချိုးပြစ်ခံရပြီးလို့ရှိရင်မိုးချိုးဘေးရဲ့နောက်ဆက်တွဲကကျတော့သူကဒီမိလာတဲ့ဘေးကိုခံစားရနိုင်ကြရှင်အမိုးချုပ်ပြစ်ပြီးလို့ရှင်တချို့ဆိုတစ်ပင်နေပါတယ်ရနေပြီးတော့မတဆနေအိမ်တွေကိုမိကူးလာရပိုင်းလည်းဖြစ်ွားနိုင်တယ်နောက်တစ်ခုကကျတော့ဒီပြက်စစ်မီးတွေလည်းပြက်တော့သွားတဲ့အရာမျိုးတွေလည်းဖြစ်တင်နေရှင်အဲ့ဒါကြောင့်မို့ဒီမိုးချိုးတွေပိုင်းညာပြစ်ပြီးလို့လျက်စစ်မီးတွေတက်တိုင်းတွေပြက်တော့သွားတယ်ဆိုလို့ရှင်လည်းကိုယ့်ဘာကိုယ်ကိုရှင်းလင်းတာမျိုးမဟုတ်ဘဲနဲ့ဒီသက်ဆိုင်ရာပေါ့နော်အကြောင်းကြားပြီးတော့မှသက်ဆိုင်ရာရဲ့အကူအညီနဲ့ရှင်းလင်းတဲ့နဲ့ပြီးတော့ဒီမိုးချိုးဆက်ကွယ်ထိထားတဲ့လူတွေဆိုလို့ရှင်လည်းအများဆုံးစိတ်ကူးစားမှုခံယူနိုင်အောင်လို့ဒီအဲ့လိုမျိုးလောက်ဆောင်ပေးတဲ့ပါလေရှင်ပြီးလို့ရှင်ကလေးတငယ်တွေကိုဆိုလို့ရှင်တော့ကလေးတငယ်တွေလူကြီးမိွားတွေမတန်ဆွမ်းနေပေါ့နော်ထိခိုက်တဲ့အုပ်စုတွေတွေလည်းစဉ်းစားမိခိုင်းရပါမယ်ရှင်ဟုတ်ပါပြီကျေးဇူးများကြီးတင်ပါတယ်မတော်ဒီမိုးရာသီကိုစပြီးမှရောက်လာပြီပေါ့နော်ရောက်လာပြီဖြစ်တဲ့အတွက်ဒီလိုမျိုးမိုးချိုးပြစ်တာလေးပြက်စီးတတ်တာလေးကိုကြုံလာလို့ရှင်ရင်ပေါ့နော်ဒီသူတွေအနေနဲ့ဘယ်လိုတွေလိုက်နိုင်ရမလဲဆောင်ရံဆောင်ရံနေရဘယ်လိုရှိရဲပေါ့နော်ကိုရောက်ရှိနေတဲ့နေရာပတ်ဝန်းကျင်ပေါ်မူတည်ပြီးကြကြမှာဘယ်လိုပြုမူနေထိုင်ဖြစ်နေဆိုတာလေးကိုဟိုညီမလေးတို့အနေနဲ့ပြည့်ပြည့်စုံစုံလေးဖြေကြပေးတဲ့အတွက်ကျေးဇူးများကြီးတင်ပါတယ်ကျေးဇူး